ဒီကျွန်တော်တို့ solution မှာနောက်ထပ် project လေးတစ်ခုအပ်မယ်အဲဒီ project ပါနော် operator ချောင်းဆိုတော့ကျွန်တော် operator လို့နာမည်ပေးလိုက်မယ် console app ပဲယူမယ် next လုပ်မယ် operator လို့ပေးလိုက်operator ဆိုနော် create လိုက်Okay, ကျွန်တော် namespace က operators ကျွန်တော် diary မလိုဘူးเนาะထားရလဲဘာမှဖြစ်ဘူးသုံးလို့ရတယ်အဲ့တော့ဒီမှာ operator နဲ့ပတ်သက်ပြီးတော့အဲ့လိုကြောင်း operator လို့ဖို့ assignment operator နဲ့ပတ်သက်ပြီးနည်းနည်းရေးပြမယ်ဟုတ် yes assignment amelia assignment operator assignment operator ဆိုပါလေ assignment operator ဆိုကျွန်တော်တို့ equal design ပေါ့နော်အဲကျွန်တော်မနေ့ကပါလဲဟာမနေ့က section 6တုန်းက declaration ပေးပဲ declaration လုပ်ခဲ့လေအဲမှာကျွန်တော် byte ဆိုတာလေးတုံးခဲ့တယ် byte ပေါ့နော်အဲ byte data byte data ဆိုတာလေးအဲမှာကျွန်တော် equal sign လုပ်မဲ့တုံးတယ်ပြီးတော့ကျွန်တော်55ဆိုတာလေးထည့်ခဲ့တယ်အဲမှာဒီ equal sign လေးက assignment လို့ပြောတာအဲဘလို့ assignment လုပ်လဲဆိုတော့ assignment equal နဲ့ assignment နဲ့မတူဘူးဆိုတာequal ဆိုတာညီတယ်လို့ user assignment ဆိုတာကျွန်တော် right hand side ကနေပြီးတော့ဒီ ISS ကနေပြီးတော့ alias LHSC ကိုသွားတာကိုပြောချင်တာ data ဟိုက value ကနော် RH right hand side ကနော် HS ဒါရဲ့အကြောင်းငယ်ရေးတိတ်ပြီးတာဥစားရေးအဲတော့ H.S alias ပို့တာပေါ့နော် value ကိုပို့တာအဲဒီ byte data တွေကိုဒီ15ရောက်ပါဒီက assignment operator ပေါ့နော် equal တစ်လုံးနဲ့တုံးတော့ဆိုတာနောက်ထပ် operator ကိုဆက်သွားမယ်အဲ့ဒါက AIGHMETIC arithmetic operator arithmetic operator ကျွန်တော်ပါရရှိနေအပေါင်းနှုတ်မြောက်အစပြီးတော့ကျွန်တော် modulus ရှိမှာနော် modulus ကအရင်းပေါ့အဲ့ဒါလေးရှိမှာအဲ့တော့ကျွန်တော်ဒီပေါင်းတာရေနှုတ်တာရေညှုတ်တာရေစားရေပေါ့နော်ဒီကောင်တွေကတေးကြတယ်ဘာလို့ရမလဲအနည်းဆုံးတော့ကိန်းကနေနှစ်ခုရှိမှရမယ် value ကအဲတော့ကျွန်တော် assignment operator ပဲမှာ value နောက်တစ်ခုထပ်ထည့်ခြင်းမယ် byte byte name 2တို့ပေးလိုက်ရမှာเนาะဒီကောင်ကိုကျွန်တော် name 1တို့ပေးမယ်အဲတော့ name 2ကိုကျွန်တော်30ပေးလိုက်ပြီအဲကျွန်တော်ပထမဆုံးဒီဥစ္စာကိုကျွန်တော်ပေါင်းမယ်ပေါင်းမယ်ဆိုတော့ကျွန်တော်ရဲ့ result တစ်ခုခုလေးကိုထည့်လို့ရတယ်ဒါမှမဟုတ်ရွှေရှင်လည်းတခါတည်းရိုက်ထုတ်လို့ရတယ်ကျွန်တော် console ပဲကျွန်တော်ရိုက်ထားတာပါဒီလိုပဲ။ဒါလည်းလုပ်နိုင်မယ်။ Sorry ။ထည့်လိုက်ပါမယ်။ ADDI ကျန်တဲ့ edition ။ဟုတ်ပြီနော်။ edition ထည့်လိုက်မယ်။ပေါင်းနေတဲ့ဥစား။ဘာလဲဆိုတော့ name 1 class name 2 အဲကျွန်တော်ဒီနှစ်ခုကိုတေးကြတော့ဒီလိုမျိုးလေးလုပ်ပြီးမယ်ဘာဖြစ်လို့လဲဆိုတော့ဒီဟာ operation လုပ်မဲ့နှကောင်ဒါကြတော့ဒီ string စာသားကိုတက်ပြီးမဲ့ဥစားပါเนาะအဲအကြောင်းလို့ထည့်လိုက်တာဝင်စာကိုပေးပြီးเนาะအဲဒါဆိုရင်ပေါင်းလိုက်ရပါရဲ့ပေါင်းတဲ့နေရာမှာကျွန်တော်တို့နောက်ထပ်ဥစားကြီးထပ်သွားလို့ရတာပေါ့ channel ဥစားကြီးထပ်လို့ရတယ်၄ခုရှိမယ်နော်အဲပေါင်းတာရေလောက်တာရေမြောက်တာရေအဲ sorryပြောက်တာရယ်စားလိုက်အစားနေမှာနည်းနည်းပြဿနာရှိနိုင်တယ်အဲ addition တက divide divide ဒီကောင်က mult multiply ဒီကောင် subtraction subtract subtract လို့ရတယ်နော်โอเคအပါဇက်ဒီကျွန်တော်ကြည့်ကြည့်အောင်အဲ့တော့ဒီ operator ready ထောင်းမယ် save page ပြင်မယ်အဲ project ပြင်မယ်ပြင်ရကြည့်မယ် control f5 right got got
Okay. Now the ma P colour. Logical epidemic. Logical epidemic. Logical operator. Case ka. A solution. Single code E. You know, copy good item. A E I O. You wanna? A E I O. C H I E U. I look slime solution. ကျွန်တော်ဒီ AI ကိုတခုမဟုတ်တခုဒီရလေးရအောင်ပြောတာပါ။ဟုတ်ကဲ့။အေးဒါမှမဟုတ်လို့ရှိရင်ဒီနဲ့ညီတာဒါမှမဟုတ်လို့ရှိရင်အိုင်းနဲ့ညီတာဒါမှမဟုတ်ရှိရင်ယူနဲ့ညီတာအဲ့ဒါအားလုံးနဲ့ညီတဲ့ဆိုလို့ရှိရင်တော့ကျွန်တော်ရှင်းအောင်ဆိုကိုစိုးတော့ Right line.
comparison operator ပေါ့နော်. ဒါ comparison operator တုံးထားရဲ့. အဓိက မြန်မာ ပြောကြရင် ဒီမှာ or လေး နဲ့ ဆက်ပြထားရဲ့. ဒါရဲ့ logical operator. ဟုတ်ပြီ နော် equal equal ကတော့ ကျွန်တော်တို့ ညီရယ် ဆိုတဲ့ comparison operator ပေါ့. ဟုတ်ပြီ နော် ဒါကြောင့် ဆန်းကြည့်မယ် power power ထွက်တယ် okay အဲ့တော့ဒီချင်း ဒီဘိုင်းကဒီ operator နဲ့ ပတ်သက်ပြီးတော့ ဟို အဓိက ထားပြီးတုံးတာပေါ့နော် နောက်အခန်းမှာ ကျွန်တော် not as session မှာတော့ detail ပို့ပြီးတော့ detail ကြတဲ့ဒီ decision making တွေကို ဆက်လုပ်အောင်ပါ decision making ကဒါအရန်လွယ်တဲ့ အစင်ပဲရှိသေးတယ် ပို့ခတ်တဲ့ အစင်တွေ ရှိတယ် ဟို ပို့ခတ်တဲ့ ဥစ္စာတွေ လာအောင် အဲ့တော့ ပြောချင်တာက decision making ဆိုတိုင်း ကျွန်တော်တို့ကဒီ logical operator comparison operator အသုံးနဲ့ ဘာတွေ တွေးရမလဲဆိုတော့ yes or no ဆိုတဲ့ အဖြေတစ်ခု အဖြေနှစ်ခု အများနဲ့ ရှိနေနိုင်မယ် true or false ဒါမှမဟုတ်ရှင် yes or no ပေါ့ အဖြေတစ်ခု ရှိနေနိုင်မယ် ဟုတ်ပြီနော် အဲ့ အဖြေနှစ်ခု လုံးနဲ့ ကျွန်တော်တို့က cover ဖြစ်အောင် အများနဲ့ စဉ်းစားရတယ် အဲ့တော့ decision making လုပ်တယ်လို့ခေါ်တယ် okay thank you ပါ